Hello အားလုံးပဲမင်္ဂလာပါ MITDC ကိုမန်နေဂျာနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြီးတော့မှာတော့ CV ဖောင်ပြုလုပ်တဲ့နည်းလေးကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးလုံးပြပြီးငယ်မှာညီမတို့ရဲ့ channel လေးကို like and subscribe လို့တောင်းဆိုချင်ပါတယ်နော်ဒီကောင်လေးကိုအရင်ဆုံး delete နေနဲ့ဖြတ်လိုက်ပါမယ်ဖြတ်ပြီးတော့ရှင်တော့စာရေးတွက်တော့ယူမယ်လေယောက်ကနေပြီးတော့စာရေးတွက်တော့ယူလိုက်ပါ A4 စာရေးကိုပဲယူလိုက်ပါမယ် A4ပဲထားလိုက်မယ်ထားပြီးတော့ရှင်ဒီညလေးမှာ A4 စာရေးယူပြီးတော့ရှင်စုံမလေးကနေပြီးတော့နည်းနည်းချုံထားလိုက်ပါမယ်ချုံပြီးတော့ရှင်တော့ဒီညလေးမှာဒီမှာတက်ဘလာလေးရှိပါတယ်ဒီညလေးကို left တက်လို့ခေါ်ပါတယ်နော်ဒီမှာလက်တက်လေးကိုဒီညလေးမှာချက်ချလိုက်ပါမယ်ချပြီးတော့ဒီ2ညလေးမှာတစ်ချက်ချလိုက်မယ်ဒီစစ်ဆွဲနေရလေးမှာချမဲ့ဟာကြတော့ဒီကောင်လေးကိုဒါကြောင့် right လို့ခေါ်ပါတယ်ဒီ right နေရာလေးကိုဒီနေရာလေးမှာတစ်ကလေးတစ်ချက်ချလိုက်ပါမယ်ချပြီးတော့ရှင်အရင်ဆုံးစာမြိုက်ခင်မှာဒီ right ကိုတပည့်ကလေးနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင်တော့စစ်ကိုယူပြလိုက်မယ်ယူပြီးတော့ရှင်ဒီနေရာလေးမှာအဆက်ကလေးချမဲ့နေရာမှာဒီမှာနံပါတ်3ကိုယူပြလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီနေရာလေးမှာစာရေးမယ်ကွန်ထရိုးစနဲ့နောက်ပြန်ဆုပ်လိုက်ပါဒီကောင်လေးကိုယူပြလိုက်မယ်ယူပြီးတော့ရှင်စာစရေးပါမယ်ဒီဘွားတက်ပါလေးနဲ့ခုံလိုက်မယ်ခုံပြီးတော့တစ်ချက်ခုံမယ်ခုံပြီးတော့ရှင်တော့ဒီနေရာလေးမှာနောက်ထပ်တစ်ချက်ခုံလိုက်ပါခုံလိုက်ပြီဆိုတော့ဒီမှာ3ချက်ခုံတဲ့နေရာမှာဒီလိုပုံစံလေးရလိုက်ဖြစ်ပါတယ်ရလိုက်ပြီဆိုလို့ရှိရင်တော့ဒီပုံစံလေးကိုပြန်ပြီးနောက်ထပ်မကြိုက်ဘူးနောက်ထပ်တစ်ခါပြန်ပြီးချိန်နေတယ်ဆိုလို့ရှိရင်ဒီကောင်လေးကို control Z နဲ့နောက်ပြန်ဆုပ်ပြလိုက်ပါနောက်ပြန်ဆုပ်ပြလို့ပြီးတော့ဒီညလေးကညလေးချလိုက်မယ်ဒါကြောင့် left တက်ကိုချလာရဖြစ်ပါတယ်နောက်တစ်ခုအနေနဲ့ right တက်ကိုချပါမယ်စစ်ဆွဲနေရာလေးမှာချတာပြလိုက်ပါမယ်ချပြီးတော့ရှင်တော့ဒီကောင်ကိုတပည့်ကလေးနှိပ်လိုက်မယ်โอเคကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီညာလေးပြန်လာမယ်လာပြီးတော့ရှင်စာလုံးကာလာလေးမှာနဲ့ရောင်လေးထားလိုက်ပါမယ်ထားပြီးတော့ရှင်စာရေးပါမယ်နေဆိုပြီးရေးလိုက်မယ်ရေးပြီးတော့ရှင်တက်ပါလေးနဲ့ခုံပါမယ်ကွန်ထရိုးZနဲ့ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ရှင်တက်ပါလေးနဲ့တစ်ချက်ခုံလိုက်မယ်ခုံပြီးတော့ရှင်နောက်ထပ်စာကြောင်းကြောင့်ထည့်ရေးမယ်ဆိုလို့ရှိရင်တော့အန်တာကိုခောက်ပြလိုက်ပါခောက်ပြီးတော့ရှင်တော့စာရေးပါမယ်တပ်ပိုင်းနဲ့တစ်ချက်ခုံမယ်ခုံပြီးတော့ရှင်တစ်ချက်ခုံလိုက်ပါခုံပြီးတော့ရှင်နောက်ထပ်တစ်ကြောင်ရေးဖို့အတွက်အန်တာကိုခောက်တက်ပါလေးနဲ့ခုံပြီးတော့လှုပ်သွားကြည့်လိုက်ပါနော်အန်တာကိုခောက်တစ်ကြောင်ရေးမယ်ဆိုရင်အန်တာခောက်လိုက်ပါတက်ပါလေးနဲ့ပဲလုပ်လိုက်ပါဒီမှာတက်ပါကြတော့ keyboard ပေါ်ဆိုလို့ရှိရင်ညလေးမှာဒီတက်ပါလေးနဲ့ခုံတာပဲဖြစ်ပါတယ်
နောက်စာကြောင်းရေးမယ်ဆိုလို့ရှိရင်အန်တာကိုခောက်ပြလိုက်ပါစာကြောင်းရေးမယ်ဆိုတဲ့အခါတိုင်းမှာအန်တာကိုခောက်ဆုံးမလေးနဲ့ချဲ့ပြီးကြည့်လိုက်ပါတပ်ပါလေးနဲ့ခုံမယ်ခုံပြီးတော့ရှင်နောက်တစ်ကြောက်ခုံလိုက်ပါစာနောက်တစ်ကြောက်ရေးမယ်ဆိုရင်အန်တာကိုခောက်ပြီးတော့ရှင် nationality တပ်ပါလေးနဲ့ခုံမယ်အန်တာကိုခောက်ပြီးတော့တစ်ကြောက်ရေးတော့ပြလိုက်ပါနော်အန်တာကိုခောက်ပြီးတော့တစ်ခုချင်းရေးပြလိုက်ပါရေးပြီးတော့ရှင်ဒီကောင်ကိုဆက်လက်မှတ်ပြီးတော့ရှင် site ကိုနည်းနည်းကြည့်ပြလိုက်ပါဆက်ချလောက်ထားလိုက်ပါမယ်ဇုံမလေးကိုနည်းနည်းသိပြလိုက်မယ်အန်တာကိုခောက်ပြလိုက်ပါအန်တာကိုခောက်ပြီးတော့ရှင်ဒါကြောင့်တစ်ခုချင်းစီကိုဒီမှာ CV ပေါင်းလုပ်တဲ့အခါမှာတစ်ခုချင်းစီကိုဒီမှာညာလေးမှာလိုက်ရေးပြလိုက်ပါရေးပြီးတော့ရှင်စာရေးဟာကိုဒီညာလေးမှာဇုံမလေးနဲ့ကြည့်လို့ပေးလို့ရပါတယ်ဓာတ်ပုံကပ်ဖို့နေရာလေးလိုပါတယ်နော်လိုလို့ရှိရင်ဒီကောင်ကိုဇေယျကွက်လေးနေရာလေးမှာဆွဲပါမယ်ဆွဲမယ်ဆိုလို့ရှိရင်တော့ insert ထဲကိုလာလိုက်ပါနောက်ပြီးတော့ရှင် shape ဆိုတဲ့နေရာလေးမှာမင်းတဲ့တဲ့ပုံစံကိုဆွဲပြလို့ရပါတယ်ပုံစံလေးဆွဲလိုက်မယ်ဒီ site ထားလိုက်မယ်ထားပြီးတော့ရှင်တော့ဒီ color လေးကို color ထည့်မယ်ဆိုလို့ရှိရင်တော့ shape face ဆိုတဲ့နေရာလေးမှာ color ကိုအဖြူအောင်လေးထည့်လိုက်ပါထည့်ပြီးတော့ရှင်တော့နေရာလေးမှာဒီနားကနေပြီးတော့ဒီမှာ site ကိုအကြီးသေးလုပ်လို့ရပါတယ်ကိုကဘယ်အနေထားလောက်ကိုလိုချင်တဲ့အနေထားတိကိုဒီနေရာလေးမှာ site ကိုလုပ်ပြီးလို့ရပါတယ်ဒါကြောင့်စီပေါင်းတစ်ရက်ပြုလုပ်တာပဲဖြစ်ပါတယ်ဒီနေရာလေးမှာအောက်ကစာတွေကိုဆက်ရေးလို့ရပါတယ်မိလိုအပ်တဲ့လိုမျိုးစာကိုဆက်ရေးလို့ရတယ်ဒီမှာတော့အချိန်ကြာမှမို့လို့မရေးပြတော့ပါဘူးဒီကောင်လေးကိုတင်ထားချင်တယ်ဆိုရင်ရှင်တော့ file ကနေပြီးတော့ save as ဆိုပြီးတင်ပြလိုက်ပါ CV file အင်္ဂလိပ်ဆိုပြီးရေးပြလိုက်ပါအင်္ဂလိပ်ဆိုပြီးတော့ဒီနေရာလေးမှာမှတ်ပြီးတော့ save ကိုနှိပ်ပြလိုက်ပါဒါကြောင့်စီပေါင်းတွဲပြုလုပ်တာပဲဖြစ်ပါတယ်ဒါဆိုဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်